commercial bus first impression and review go Zhongtong Best Pipare, African and Zico de Ma, Sayon Queneva, Toloniare, Zhongtong Best Comnie, Natana Se More, SCK 6128H, Magnate Food Grade. ပြီးတော့အင်ဂျင်နဲ့ဂီယာဘောက်စ်အကြောင်းပြောမယ်နော်ကာဗွန်နိုင်အောက်ဆိုက်ထွက်မှုရွှေချပြီးတဲ့ ဒီဘိုင်းမှာဆိုလို့ရှိရင်တော့အသက်နဲ့တမျှအရေးကြီးတဲ့ဘရိတ်ကစ်စတမ်အတွက်ကတော့မြန်မာအမေရိကတိုက်ရဲ့ထိတ်ဆုံးဘရန်ဖြစ်တဲ့ဝက်ကိုအန်တီလော့ခ်ဘရိတ်စစ်စတမ်ကိုအသုံးပြုပေးထားတယ်။နောက်တော့ဒီတောင်တွေတက်တဲ့ခါမှာဆိုလို့ရှိရင်လီဗာနင်းစရာမလိုပဲနဲ့ကားရဲ့အင်ဂျင်အိုက်ဒရေးရှိုးကိုမြှင့်တင်ပေးတဲ့အော်တိုခရော့ခ်လုပ်လေးလက်ပါသေး ဆက်စွမ်းရှိပိုင်းမှာဆိုလို့ရှိရင်တော့လေးမျိုးစားဖြစ်ပြီးတော့ဒန်ချန်ကုန်ကမ်းပိုင်ပွဲတွေမှာပေါ့နော်ဘရင်ဖြစ်တဲ့တောင်ဖန်းကုမ္ပဏီရဲ့ဆက်တဲ့မြင်းပညာတွေကိုဂျာမန်ဘရန်ထိတ်တန်ဘရန်ဖြစ်တဲ့ဇက်ဖ်ကုမ္ပဏီထုတ်တန်ပါတင်နဲ့တွတ်ဖက်ပေးထားတဲ့အတွက်ကြောင့်မလို့ဒီနောက်ခုနကတော့လိုက်စီကြီးရဲ့အခါမှာဆိုလို့ရှိရင်ဖလက်ရှစ်ဘတ်တွေနဲ့ဒန်းတူကိုသူက
ဒီအတွင်းဘက်ကခုံနေရတဲ့စမ်းတက်ခုံနေဖြစ်ပြီးတော့ငါတို့ခီးတော်တဲ့အခါမှာအဓိကကြတဲ့ဒီလက်ကရောနေရာကလည်းတော်တော်လေးကိုကြကြဝဝရှိတယ်။တကယ်ကိုဖလက်ရှစ်ဘတ်စ်တီမှာမှမြင်နိုင်တဲ့ဒီစီတင်းပိုဇီရှင်နေရာဆိုလို့ရှင်တော့ LED အကောင်မိုင်းဆိုင်ရာပြောမှဆိုလို့ရှိရင်တော့အခုဒီအဲကုန်းကဒစီးလုံးစာအတွက်ကိုအေးစိတ်နေရပဲပုံမှန်နဲ့စာလို့ရှိရင်တော့ noise ကတော့နေသွားတယ်နောက်တစ်ခုကျွန်တော်တို့ဒီမောင်းတဲ့သူနဲ့စီးတဲ့သူတွေအတွက်ကို24နာရီ record လုပ်ပေးနိုင်တဲ့ CCTV ကင်မရာလည်းသူကတက်ဆင်ပေးထားတယ်ဒီဘက်ရှိမှလည်းပါတယ်ဒီဘက်နောက်ဒီမှလည်းပါတယ် luggage compartment အနေနဲ့ကတော့လီတာ1000ဝန်းကျင်ဝန်းဆန်ပြီးတော့ခီးသွားမိဘပြည်သူတွေရဲ့အဖိုးတန်ခီးဆောင်ပစ္စည်းတွေကိုလုံခြုံစိတ်ချကျေဝန်းစွာနဲ့တည်ဆောက်နိုင်မှာဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ဒီစီတိုင်းကီးစီဝင်ဆန်နှုန်းကတော့လီတာ600ဝန်းကျင်ဖြစ်ပြီးတော့ဂါလန်106ကျေဝန်းစွာနဲ့တည်ဆောက်နိုင်မှာဖြစ်ပါတယ်။
ဒီကားတွေကိုစုံထုံးဘတ်ဆက်ယုံမှာပဲအလက်ထရိုကုန်တင်းနည်းပညာနဲ့စီးသားခိုင်ခန့်ကြာရှည်ခံအသုံးပြုပေးထားပြီးတော့ကားဝတီဒီဇိုင်းကိုလည်းမာယီသူစိတ်ကြိုက်အားတင်လို့ရသေးရဲ့ ဆိုလို့ရှိရင်တော့အရင်မော်ဒယ်တွေနဲ့မတူဘဲနဲ့ညာဘက်မောင်းတဲ့ခါမှာအရေးကြီးတဲ့ဒီရှေ့မီးကြီးတွေဆိုလို့ရှိရင်တော့အပေါ်PC ပေါ်ပြီးတော့လူကြိုက်များတဲ့LED မီးလုံးတွေတဆင်ပေးထားတယ်LED စိတ်နှံပြီးတွေဒေးတိုင်းရန်နင်းလိုက်တွေနဲ့သူကကိုပိုင်ဒီဇိုင်းနဲ့ကိုခွဲထွက်လာတယ်နောက်တစ်ချက်ရှိသေးရဲ့အပေါ်မှာလေကာမန်ကလည်းလူကြိုက်များတဲ့မှန်တဲ့ထက်ဒီဇိုင်း Public transport ဆိုတာကတော့နားတို့မြန်မာနိုင်ငံအတွက်ကင်းလို့မြားတဲ့အဓိကနေရာတွေမှာပါဝင်သလိုဖရက်ရှစ်အက်စ်ပရက်ဘတ်ဘရန်ဒီထားမှာလလန်းနေတဲ့အခုလိုမျိုးဘရန်ဒီကိုအကောင်းလဲကြိုက်တယ်နောက်ဈေးနှုန်းလဲချိန်ချင်တဲ့သူတွေအတွက်နားတို့ review လုပ်ပေးရတာဖြစ်ပါတယ် ဝရနီနီနီရောကီလို20တမမဟုတ်နှစ်နှစ်ရရှိမှာဖြစ်ပြီးတော့ကားဝယ်ယူပြီးရတဲ့ပထမဆုံးဆာဗစ်အတွက်ကိုတော့ဆာဗစ်စင်တာမှာအခမဲ့ပြုလုပ်ပေးသားမှာပဲဖြစ်ပါတယ်ရှိုးရုံးကလည်းမကြာမီမှာလာတော့မှာဖြစ်တဲ့အတွက်ကြောင့်မလို့အပိုပစ္စည်းတွေအတွက်စိတ်ချထားလို့ရပါတယ်အခုဒီကားဘရန်ဒီကိုအော်ရာဂျင်နယ်ပဲဖြစ်ဖြစ်ကိုရိုင်းကိုကြညမြင့်ကိုတွေပေါ့နော်လာပြီးတော့ဝယ်ယူချင်တာပဲဖြစ
ဒီနေ့ကတော့ကိုဗစ်ကိုကျဉ်းကျဉ်းလေးခံပြီးတော့ငါတို့ကြော်ဖြဲကြမယ်ခရီးတွေလည်းအမြန်ဆုံးပြန်ထွက်နိုင်ပါစေလို့ငါတို့ဆုတောင်းရင်းနဲ့အားလုံးပဲတတအားလုံးထောက်ဆက်ချင်ပါတယ်ရှင်